ကောင်းကိုတော့မယ်เนาะဒါဆိုလို့ရှိရင်လင်အားကောင်းတဲ့တွဲဝမီဒီယာပြီเนาะဟုတ်လားအင်ဘိုဘိုတွေ 3x7 ဘိုအော်ဘိုဘိုတွေဒီမှာတွဲဖို့ပေါ့เนาะမာလေလေအောက်ကြည့်ပါเนาะလေအားလည်းပေါ့ပါเนาะဟုတ်လားဒါရိုက်မှုလိုက်တော့လေအားတလောက်ပဲရှိပါတယ်เนาะဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ MD3608 ဆိုတဲ့ဘုတ်ကွန်ပါတာစကေအကြောင်းကိုဒီ review လေးနဲ့သူရဲ့အလုပ်လုပ်ပုံလေးကိုစမ်းသပ်ပြပါမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားလဲဆိုရင်တော့ဆုံးထိလိုက်ပါကြည့်ရှုပေးကြပါဗီဒီယိုတစ်တယ်တင်လိုက်တည်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့မြစ်တက်ရက်ခံပါတယ်เนาะဒါဆိုရင် short season လေးကိုစလိုက်အောင်အဲ့တော့ဒီကောင်လေးကိုဘယ်လိုအသုံးပြုလို့ရလဲဆိုလို့ရှိရင်เนาะဒီ2ဘိုးကနေ20အဲ2ဘိုးကနေ24ဘိုးအထိဝင်လို့ရတယ်ပေါ့နော်အောက်ဘိုးဘိုးတွေကတော့သူကဒီ4ဘိုးကနေ4ဘိုးကနေ27ဘိုး28ဘိုး30ဘိုးလောက်အထိသူကထွက်ပေးတယ်ပေါ့နော်ဒါမဲ့သူရဲ့အောက်ဘိုးအမ်ပီယာကတော့2အမ်ပီယာဖြစ်ပါတယ်နော်အဲ့တော့2အမ်ပီယာဆိုတော့သူထက်2အမ်ပီယာထက်များတဲ့ပစ္စည်းတွေကိုအသုံးပြုမယ်ဆိုလို့ရှိရင်နော်ဒီကောင်ကအဆင်မပြေတော့ဘူးပေါ့နော်2အမ်ပီယာထက်နှိမ့်နေအဲပစ္စည်းတွေကိုအသုံးပြုမယ်ဆိုလို့ရှိရင်တော့ဒီ circuit လေးကအရန်ကိုအသုံးဝင်တဲ့ circuit လေးဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုဘယ်လိုဆက်ပြီးတော့ဘယ်လိုလှုပ်လှုပ်လဲဆိုတာကိုထပ်ပြီးတော့ရှင်းပြမယ်ဒါဆိုလို့ရှိရင်တော့ဒီမှာ VIN ဖြစ်တဲ့အတွက်ဒီမှာ input port တွေပေါ့နော် 3.7 volt battery တစ်လုံးကိုဝင်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ပေါ့နော်ဒီ video ဒီ circuit လေးကိုဒီမှာ 3.7 volt battery အထိုင်လေးနဲ့ဒီမှာတက်လိုက်ပြီးဒီမှာသူ့ရဲ့ output port တွေကိုတိုင်းဖို့အတွက်ဒီမှာကြိုးနှချောင်းထုတ်လိုက်ပြီပေါ့နော်ဒီမှာဆိုလို့ရှိရင်တော့ 1850 5800 mAh ဒီ battery 3x7 ဘို့ပေါ့နော်ဒီကောင်တစ်လုံးကိုအခုထည့်လိုက်မယ်ပေါ့နော်ဒီမှာဒါဆိုလို့ရှိရင်သူ့ရဲ့ output ဘို့တွေကိုကြည့်ဖို့အတွက်ဒီမှာ DC 200ဘို့တွေမှာထားလိုက်မယ်ပေါ့နော် DC 200ဘို့တွေမှာထားလိုက်မယ်ထားပြီးသွားပြီဆိုရင်ဒီမှာအနှုတ်ကို join လိုက်မယ်ပေါ့နော်ဒီမှာအပေါင်းကို join လိုက်မယ်အဲ့လိုရှိရင်ဒီမှာပြီးပြီဆိုရင်ဒီမှာပေါ့နော်ဒီကောင်လေးကိုဘက်ထရီလေးကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်ကူလောလောဆယ်မှာဒီမှာ 3.9 volt ဆိုပြီးပြရတယ်ပေါ့နော်ဒီမှာ 3.9 volt ဆိုပြီးတော့ပြရတယ်အဲ့တော့ဒီကောင်လေးကိုဒီမှာ potentiometer လေးပါတယ်ပေါ့နော်ဒီကောင်လေးကိုလှည့်ပြီးတော့သူ့ရဲ့ဘိုးတွေကိုကိုလိုချင်တလို့ချိန်ကြီးလိုက်ရပေါ့နော်ချိန်ကြီးလို့ရတယ်အဲ့တော့ကျွန်တော်အရင်ဆုံးချိန်ကြီးလိုက်မယ်အဲ့တော့ဒီမှာဆိုရင် 3.9 ဘူးပြရတယ်เนาะဒီမှာအဲ့တော့ဒီကောင်လေးကိုလှည့်ကြည့်လိုက်မယ်ဒါဆိုရင် 4 ဘူးဒီမှာ 4.5 ဘူးဒီမှာ 5 ဘူးအများဆုံးဘူးပေါ့เนาะဒီမှာသူကတန်းဘူးပေးဖို့ဒီမှာ24ဖို့28ဖို့เนาะဒီမှာအောက်ဘို့ဘို့တွေအများဆုံးဒီမှာ29ဖို့အထိသူကတက်တယ်ပေါ့เนาะဒီမှာအရင်ဆုံးတွဲဖို့မှာထားပြီးတော့မီဒီကိုစမ်းကြည့်မယ်ပေါ့เนาะဒါဆိုလို့ရှိရင်ဒီမှာဒီအောက်ဘို့ဘို့တွေက input ဘို့တွေက 3.7 ဖို့အောက်ဘို့ဘို့တွေကဒီမှာ12.5 ဖို့ပေါ့เนาะ12.5 ဆိုတော့ဒီကောင်နဲ့တွဲဖို့မီဒီကိုတစ်ချက်စမ်းကြည့်မယ်ပေါ့เนาะဆိုလို့ရှိရင်တော့ဒီမှာဒီကောင်ကတွဲဖို့မီဒီပေါ့နော်ဒီမှာ DC တွဲဖို့မီဒီ DC တွဲဖို့မီဒီကိုတစ်ချက်ဆန်းကြည့်လိုက်မယ်ဒါဆိုရင်ဒီမှာနှုတ်နော်ဘောင်းကဒီကောင်ကိုတွဲမယ်နော်ဆိုလို့ရှိရင်လင်အားကောင်းနဲ့တွဲဖို့မီဒီရပြီနော်ဒီမှာ input ဘို့တွေ 3.7 ဘို့ output ဘို့တွေဒီမှာတွဲဖို့ပေါ့နော်အဲ့တော့အကုန်ကြတဲ့တူတာနဲ့ဒီကောင်လေးကိုအသုံးပြုနိုင်မှာဖြစ်ပါတယ်နော်။နောက်ပြီးကြတော့ဒီမှာအဲ့တော့ဒီမှာဒီမော်တာလေးကိုပြန်ပြီးတော့အသုံးပြုကြည့်မှာပေါ့နော်။အဲ့လိုရှိရင်ဒီမှာနှုတ်တက်လိုက်ပြီးဒီမှာဒါပေါ့နော်။လေအောက်ကြည့်ပါနော်
ာပူလာခြင်းဘာလို့မရှိရအောင်နော်ဒီပေါ်တော့ပူလာတာမရှိပါဘူးလုံးလို့တော့ဆက်ပြေးပါတယ်ဆိုလို့ရှိရင်ဒီမှာနော်အဲ့တော့ဒီကောင်ကို 3.7 ဘုံနဲ့တိုက်ရိုက်ကြည့်ကြရအောင်ပေါ့နော်တမကလို့လေအားကောင်းအောင်လားအဲ့တော့ဒီမှာဒါလို့ရှိရင် 3.7 ဘုံနဲ့တိုက်ရိုက်နော်ဒါရမှုလိုက်တော့လေအားတော့မရှိပါဘူးနော်မာတာဆိုလို့ရှိရင် 2.7 ဘုံနဲ့ဒါဒီမော်တာလေးကိုမှွေနေအောင်နော်ခုနကတော့မှွေကမှမတူပါဘူး